Mình là bà sĩ. Phía thức kỳ nì nè dì chì yu chín phí. Sì huyên nhìn ngù, khôn á phía sĩ đô, mì nhìn hà rạ sĩ sĩ mạ chú sư bà rè sĩ. Ibra lá sẽ yên nì. Mì nhìn đô á phía đà lì, áo miên lây mì sư rè kháng sĩ nè, nô kì bà đô gù, tù tù kà xin chín chá bà sư. Bó lô mùi tù kù mà, gù mìa mìa tùy nàng phù nè, nàng yà sĩ nàng phù tùy, Bolo ni miyayi mi lube ne shibida bolo ngube chan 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 ne ganta phobe lubare. Eri lube kuye atata ma le amyin chi ya shibu ne shishu ne dure atata shibu dwe. Tan shen do winyin no tabi mi lube adobe ne shibida winyin do gu chuan tu win ti shibu be lubare. Tan shen do winyin do cha yao la ya chin ye diga yu ye chaka ro shishu ye pong do ti sha shibu ne သမတရားကိုတုန်တင်ပေးဖို့ဖြစ်တဲ့အကြောင်းကိုရှင်ယောဟန်ခန်းကြီး16ငယ်23ကနေဆက်လီမှာဖော်ပြထားပါတယ်။ဒါပြင်ယုံကြည်သူတွေအတွက်ကောင်းကြီးများစွာလုံဆောင်ပေးတဲ့အကြောင်းကိုလည်းဖော်ပြထားပါတယ်။ရှင်ယောဟန်ခန်းကြီး16ငယ်8မှာအပြစ်ကိုတတိယစီပြီးတော့အပြစ်မှာတည်နေတဲ့သူတွေကိုလည်းပြန်ရှင်စေတဲ့အကြောင်းကိုအေဖက်ခန်းကြီးနှင့်ငယ်1မှာဖော်ပြထားပါတယ်။ ကက်တင်ယာနှင့်အတွက်တန်ရှင်တော်ဝိညာဉ်တော်ရဲ့တစိ့ခတ်ထားပြီးတော့မှတ်သားထားတဲ့အကြောင်းကိုလည်းအေဖက်ခန်းကြီးလေးငယ်3ဆယ်မှာဖော်ပြထားသလိုကက်တင်ချင်းရပြီးတာနဲ့တပြိုင်နက်ပဲခရစ်တော်ရဲ့ကိုယ်ထဲမှာနှစ်ချင်းခံစေတဲ့အကြောင်းကိုတကောခန်းကြီး7ငယ်23မှာတွေ့ရပါတယ်။ယောမခန်းကြီး8ငယ်16မှာတော့ကက်တင်ချင်းစိတ်ချမှုကိုပေးပြီးတော့မှန်ကန်တဲ့ယုံကြည်ချက်ဖြစ်တဲ့အကြောင်းကို ထေရှားပေါ်လင်းစေပါတယ်ဒီအကြောင်းအရာကိုလည်းဂလာတိခန်းကြီး3အငယ်1ကနေ9မှာဟေဘရဲခန်းကြီး2အငယ်4မှာဖော်ပြထားပါတယ်ဝိညာဉ်စုကျေးဇူးအမျိုးမျိုးကိုလိုအပ်တယ်လို့ပြီးတဲ့အတွက်ကြောင့်တန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ဆောင်မှုကိုတိကောခန်းကြီး7ငယ်17မှာလည်းဒါပြီးဖော်ပြထားပါတယ်တိကောခန်းကြီး2အငယ်10မှာလည်းဘုရားသခင်ရဲ့နှက်နဲတဲ့အရာတွေကို ရှင်းရှင်းလင်းလင်းနားလည်ဖို့ဖွင့်ပြထားတဲ့အကြောင်းကိုလည်းဖော်ပြထားပါတယ်အဲ့လိုပဲဆုံးမပဲ့ပြင်ပြီးတော့တမန်တော်ကိုတွေ့မြင်စေနိုင်တဲ့အကြောင်းကိုလည်းရှင်လုကာခန်းကြီး7အငယ်12ဧဖက်ခန်းကြီး1အငယ်19ကနေ17မှာဖော်ပြထားပါတယ်နှုတ်ကပတ်တော်တမန်ကျမ်းစာကိုလည်းတည်တည်ခံမှုတွင်ပြီးတဲ့အကြောင်းကိုနှစ်တိခန်းကြီး3အငယ်16နှစ်ပေခန်းကြီး1အငယ်21နဲ့27မှာဖော်ပြထားပါတယ် တေယောခန်းကြီးနှင့်အငယ်20မှာတော့အမှုတော်ကိုထမ်းဆောင်နိုင်မှုအတွက်သရှင်သောဝိညာဉ်တော်ကပိတ်သိပ်ပေးတဲ့အကြောင်းနဲ့အေဖက်ခန်းကြီးကအငယ်17မှာတော့သူရဲ့စကားကိုနားထောင်နေသူကိုဝိညာဉ်တော်နဲ့ပြည့်ဝစေတဲ့အကြောင်းကိုဖော်ပြထားပါတယ်။တကယ်တော့တန်ရှင်သောဝိညာဉ်တော်ဟာယုံကြည်သူတွေရဲ့အထက်မှာအစင်မြဲကိန်းဝင်နေတဲ့အတွက်ကြောင့်မလို့ယုံကြည်သူတွေဟာဝမ်းမြောက်ခြင်းညီတက်ခြင်းနဲ့အသက်ရှင်
ပြားသခင်ရဲ့စီစဉ်ပေးမှုနဲ့ယေရှုခရစ်တော်ရဲ့လှူဆောင်ပေးမှုဖြစ်တဲ့ကယ်တင်ခြင်းကိုတန်ရှင်သောဝိညာဉ်တော်ကလူတိုင်းစီကိုဝေပေးပါတယ်။ပြီးရင်ဘုရားတစ်လျှောက်လုံးအတွက်လူအပ်ချက်မှန်သမျှကိုလည်းပြည့်စုံစေတဲ့အပြင်ကောင်းကင်နိုင်ငံကိုလည်းအောင်မြင်ခြင်းများစွာနဲ့ပို့ဆောင်ပေးမှာပဲဖြစ်ပါတယ်။ ကျမ်းစာစင်ချင်ခဲ့သူအားလုံးပေါ်ဖျားသခင်အသက်တပံကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။